တကယ်ကြားလုံးမိလာပါကျွန်တော်ဒီနေ့မှာဆိုရင်မုံလောက်ချင်းရင်ချက်မှာဖြစ်ပါတယ်မုံလောက်တွေပေါ်တဲ့ချိန်မှာဆိုရင်မုံလောက်တွေအားချိုတဲ့အတွက်ဒီဟင်းတွေအားဆိုရင်ထမင်းစားမိန်စေးတဲ့ဟင်းလေးတစ်ခွက်လည်းဖြစ်ပါတယ်ပထမဆုံးမကြီးသီးကိုရေနွေးနဲ့စိမ့်ထားပါမယ်ရေနွေးနဲ့မစိမ့်ခင်မှာကျွန်တော်ရေတစ်ခေါက်စေပါတယ်ခမန်းချေမိနစ်30 40လောက်စိမ့်ထားပေးရမှာဖြစ်ပါတယ်ကျွတ်တွန်ပြူနဲ့ကျွတ်တွန်ညိုကြတော့အနှင်းငယ်လေးပဲသုံးမှာဖြစ်ပါတယ်ကျွတ်တွန်ညိုကျွန်တော်တော့ပပလေးအလီထားပါတယ်ချင်းရင်ထဲမှာထည့်ဖို့အတွက်ဘာလိုလဲဆိုတော့မြုပ်သီးစိမ်ခရမ်းကျင်သီးမုံလာဥနဲ့နန်းနံပင်လိုအပ်ပါတယ်မုံလာဥတွေကိုကျွန်တော်ကအရွက်ကောမုံလာဥကောသုံးမှာဖြစ်ပါတယ်မြုပ်သီးစိမ်ကိုထချမ်းချမ်းရမယ်နန်းနံမေကိုလည်းကျွန်တော်တို့ခက်ကြမ်းကြမ်းလေးလှိထားပါမယ်နန်းနံမေကနောက်ဆုံးမှထည့်မှဖြစ်ပါတယ်ခရမ်းကျင်ဒီကိုတော့ကျွန်တော်တို့ပပလေးလေးလှိထားပေးမှဖြစ်ပါတယ်ခရမ်းကျင်ဒီပါရင်ဒီဟင်းရည်လေးကပို့ပြီးတော့တောက်လို့ကောင်းပါတယ်ခင်ဗျာမုံလောင်ရွက်တွေကိုလည်းခက်ကြမ်းကြမ်းလေးလှိထားမယ်မုံလောင်ဥဖြူကိုကျွန်တော်ကကြတော့အဝိုင်းလေးတွေမလီပဲနဲ့အသုံးပုံစံလေးတွေဖြစ်အောင်လှိထားပါတယ်ခင်ဗျာတဲဟုတ်တဲ့မှာဆီကိုအနှင်းငယ်လေးပဲထည့်ပါမယ်။ဟင်းရည်ကဆီများရင်တောက်လို့မကောင်းပါဘူးခင်ဗျာ။ပြီးသွားရင်ကျက်တွန်ပြူနဲ့ကျက်တွန်လေးကိုဆီတတ်ပါမယ်။ဆီတတ်တာမှွေးလာပြီဆိုရင်ကျွန်တော်ကဆွနွေးမုံနဲ့ငြိုသီးမုံကိုထည့်ပါမယ်။မြန်မာရင်ဆီပြန်ရင်ချက်တယ်လို့အများကြီးမထည့်ပဲနဲ့ဆွနွေးမုံဆိုလည်းနည်းနည်းလေးပဲထည့်မယ်။ပြီးသွားရင်ငြိုသီးမုံဆိုလည်းလဖေးစုံတစ်ဝက်လောက်ပဲထည့်မှာဖြစ်ပါတယ်။တမင်းနဲ့မင်းလာမှုပြီးသွားပြီဆိုရင်ပစွန်ချောက်ကိုစပွဲတင်စွန်တပတ်လောက်ကျွန်တော်ထည့်มาဖြစ်ပါတယ်။အကဲတက်တက်လို့ဆိုရင်ဒီဆင်ကိုကြိုလိုက်လို့ရပါတယ်။ပြီးတော့ရင်ခရမ်းကျင်သည်မုံလာဦးနဲ့ကျွန်တော်တို့ငြိုသီးစိမ်းထည့်ပါမယ်။ထည့်ပြီးတဲ့အခါမှာဒေဦးထဲမှာ10မိနစ်လောက်ခမန်းချေမှွေပေးပါဒါမှစီနဲ့အသီးနှံတွေအားထိပြီးတော့အနေငယ်ပျော့သွားမှာဖြစ်ပါတယ်ပြီးသွားမှာကျွန်တော်တို့ရေထည့်ပါမယ်ရေအားမိမိစိတ်ကြိုက်ထည့်လို့ရပါတယ်ခင်ဗျာမီးအလေလက်နဲ့ခမန်းချေ10မိနစ်လောက်ရေစူအောင်တည်ပေးရမှာဖြစ်ပါတယ်မုံလောင်းလေးအနေငယ်နူသွားပြီဆိုရင်အရသာစားထည့်ပါမယ်စားရဲအရသာမှုတ်ရဲအနေငယ်စီထည့်ပါမယ်ဒါကမိမိစိတ်ကြိုက်လူတို့ဘူးရှော်လုပ်လို့ရပါတယ်ပြီးတော့ရင်မပါမဖြစ်ကားကြတော့ငားငံမြာကြီးပါငားငံမြာကြီးကိုစပွဲတင်စုံတစ်ဝက်လောက်ထဲမှာဖြစ်ပါတယ်နောက်ဆုံးမှာမုံလာရွက်ရဲ့ကျွန်တော်တို့နန်းနံပင်ရဲ့ကိုထဲမှာဖြစ်ပါတယ်အားလုံးမှုပြီးသွားပြီဆိုရင်အချင်းတွဲခုနကစိန်ထားတဲ့မကြီးကြီးကိုထဲမှာဖြစ်ပါတယ်မကြီးကြီးထဲတဲ့အခါမှာမိမိစိတ်ကြိုက်အချင်းရတာကိုထည့်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ခမန်းကြီးထည့်ပြီးတော့လူတို့ဘူရှော့အချင်းကိုပြန်ပြင်ပါတယ်ခင်ဗျာနောက်တစ်ချိန်ရေးပြန်စုလာပြီဆိုရင်တော့ကျွန်တော်တို့ဒီမုံလောင်းချင်းရင်းလေးကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့သင်ငယ်များလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သက်ရင်လဲ like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတကယ်ချင်းအားလုံးကျမ်းမာပျော်ရွှင်ကြပါစေ။ Bye bye.